ဟုတ်စိမ့်မညို့ဆိုတာနှစ်ဦးရှိပါတယ်ဟုတ်ကျွန်တော်တို့မန္တလေးမြို့ကဆရာကြီးဦးစိမ့်မညို့ကတဦးဟုတ်ခုကပခုတ်ကူကဆရာကြီးဂီတတက်ကတူတဲ့ဟုတ်စိမ့်ပန်းညို့တဲ့အဲ့ဆရာကြီးရဲ့ဒီတော့လို့ကျွန်တော်ဒီပါမယ်ဆရာကြီးရဲ့ကာရဝါပြုရင်းပေါ့နော်ဟုတ်ညူကိုမြတ်စိန်တဝင်းပြရန်စတဲ့လေတဲ့ဂီတရင်စိန်ပတ်ညူကိုမြတ်စိန်တဝင်းပြရန်စတဲ့လေတဲ့ဂီတရင်ရွာလာခါဆက်တန်းတပံပညာနဲ့ပေါ့ဆုတ်လာပြန်ရွာခါဆက်တန်းတပံပညာနဲ့ပေါ့ဆုတ်လာပြန်ပတ်ဒီမတင်ရိုးချေကဘဲညာသူနေရသူအခန့်အလက်ကြရာတီးဖို့မလွယ်ပါပတ်ဒီမတင်ရိုးချေကဘဲညာသူနေရသူအခန့်အလက်ကြရာတီးဖို့မလွယ်ပါသင်ယုတ်ကိုလိုက်စားကြပါလိုက်စားကြပါဌာနတေချင်းဌာနတေချင်းဗရေတရာသာပြီးမူတီတွင်သင်ယုတ်ကိုလိုက်စားကြပါလိုက်စားကြပါဌာနတေချင်းဌာနတေချင်းဗရေတရာသာပြီးမူတီတွင်မတ္တမနေယကိတမပုံတင်မတ္တမနေယကိတမပုံတိအမှန်တန်ကောင်းတယ်ပင်နဲ့ပင်မန်းရှင်းတော့ကဆရာကြီးတွေကတောက်တော့ခါကဖြည့်အောင်တီးခဲ့ကြဟုတ်ခတ်ပေါ်ပေါ်ခတ်ရှက်ရှက်လေးတီးတာမဟုတ်ဘူးတီးပါအောင်စာသားလေးပြိတ္တအမှန်တန်လေးနဲ့တည်းစိမ်မညူကိုမြတ်စိန်တော်ဝေပြန်ဆန်းတယ်လို့တဲဂီတရင်စိမ်မညူကတော့ကျွန်တော်ပြောလို့ပြိဿအာရုံသိပြီးသားပါဟုတ်လားနိုင်ငံကျော်ပုဂ္ဂိုလ်ကြီးပဲဟုတ်စိမ်မညူကတော့သိပြီးတယ်နောက်စာသားကပါတယ်စိမ်ပညူကိုမြတ်စိန်ကိုမြတ်စိန်ကဘယ်လိုလုံးကွာကိုမြတ်စိန်ကစိမ်ပညူအားကိုရတယ်နှဲ့တယ်လေပါခင်ဗျအမြဲတမ်းတွေ့တယ်ပိတ်တပြည့်ပေါ့ဟုတ်စိမ်မညူကိုမြတ်စိန်တော်ဝေပြန်ဆန်းတယ်လို့တဲဂီတရင်ရွာသားခါဆက်တန်းတပံပညာတို့တောက်ဆူလာပြန်ဒီခေတ်ကပညာယူရလားတိတ်လွယ်ဟုတ်ဓမ္မစစ်တက်သွားသလားမေးတော့လည်းမတက်ဘူးဟုတ်ဘာကြောင့်နှုံးလဲဆိုင်ဘော်တပွဲဖုံးလေးနဲ့ဖမ်းသွားဟုတ်အိမ်မာနာထောင်လိုက်တီးလို့တော့ရဒါပေမဲ့လို့တိတ်တိတ်ကြကြမရဘူးရဘူးပညာခိုးတဲ့နေရာမှာဖုံးလေးနဲ့ခိုးတယ်ဟုတ်ပညာယူတဲ့နေရာမှာဖုံးလေးနဲ့ယူတာဟုတ်ဟုတ်လားတိတိကျကျဆရာသမားစီမှာလက်ပုလက်ကြံမတင်တော့ထန်ကြိုင်းကြကြမတတ်တော့ဟုတ်ဒီလိုပြောတာဟုတ်ခုကကျတော့ဆရာကြီးကသူ့ဆရာရင်းကအလင်းငါကျော်စွာဥဟံပါပါတဲ့ဟုတ်ပတ်ဒီမတင်ရွှေချေကဘယ်ညာသူ့နေရာသူ့အခန်းအလက်ကြရာတီးဖို့မလွယ်ပါတဲ့ပတ်ဒီမတင်ရွှေချေကဘယ်ညာဟုတ်ပတ်ဒီဆိုတာဘေးညာပေတံညာတာနှစ်ယောက်ရှိတယ်နှစ်ဖက်စလုံးတန်တဲ့ပုဂ္ဂိုလ်ကရှောတယ်ရှားတယ်လောကဟုတ်နော်ကျွန်တော်ကနှစ်ဖက်စလုံးတန်ဟင်ဟာကျွန်တော်ကနှစ်ဖက်စလုံးတန်ဟုတ်ကဲ့လားဟာခင်ဗျညာဘက်ကဓမင်းကိုနဲ့ဘယ်ဘက်ကဝက်သားတော့သွားပြီးသားတက်ကမယုံကြွေးကြည့်ပါလားခင်ဗျညာတော့တော်ထုံးတောက်မဲ့လူပဲပေတံတဲ့ပုဂ္ဂိုလ်ကညာဘက်တီးတော့ဟုတ်ကဲ့ဒီတန်ထွက်ဟုတ်အဲ့တော့ပေတံတဲ့ပုဂ္ဂိုလ်ကအဲ့ဒီတန်ထွက်တယ်ညာတန်တဲ့ပုဂ္ဂိုလ်ကဖေကြတော့ပဋိတိယဖြစ်ဖို့ကကြတော့မင်းဘေတန်တန်ညာတန်တန်နှစ်ဖက်စလုံးတန်အောင်ကျင်ဒါပြောတာပဋိမသင်ရွှေချီကဘေညာသူ့နေရသူ့ခန့်အလက်ကြရတီးဖို့မလွယ်ပါတဲ့သင်ရွှေကိုလိုက်စားကြပါလိုက်စားကြပါတန်တရာတေရှင်းတန်တရာတေရှင်းဗရေတရာသာပြီးမူတီတွင်တင်ရဆိုတာပရိသတ်အာလုံးတိအောင်ပြောရင်တချင်းကြီးတချင်းကဒါကိုပြောတာစီနေဝါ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 လေးစီနေဝါစီနေဝါလေးစီနေဆိုင်းစရာတယောက်ဖြစ်ရင်အဲ့ဒီကစတင်ရတာဟိုတုန်းကခုံကျော်ပေါက်ကျော်မတင်ဘူးဟုတ်
Okay, la. Tiga kali sini walai mesti, utan ni alai mesti, uti bo malai mesti. Ah, ni. Tiada ni kali lepul leca dah di rodi ada apa? Kapiat dia. Ah, kapiat dia. Lepas ni ti salo ya yang biyo. Biar apa je kaju jalan, kapiat. Ayo, ayo dia. Ayo bogo wa. Kayu si tuan jah, tiba omela. Tiba. Tiba omela. Dado. Mada dado. Ho. Korunga. Tiyo go lai saja ba, lai saja ba. He sanjaya dia pih, tiyo lai saja no. Tercehi tercehi ang mada ye menu badi makau ne muda ga. Dah di lu tuaya apa? Di lu peya apa? Dah. Ya ke? ยาวสวยที่ย่าตาเรียกมหากีตาเชี่ยสาวเทียลาราเอร่ามาบัดยังบัดดีมาเก้าไหนบูรุดาบิโอระเป็นยังกูไล่ซาจาบ้าไล่ซาจาบ้า Tanya di sini, tanya di sini, pada tayar lebih mudi duit. Si tu suruh dia berpilu. Mata menaya kita mabungti. Hari maha kita tersinggir itu, mata menaya tiada bar. Elu tema perita kah mabungti bila lagi. Tiada mahu. Lupa muzik aja ya kemaru. Mabungti, tuh bila ni. Bila jadu. Hari mabungti malu busui nengahnya dua lumi ya bu. Dekungan dua lumi ya bu, yang dua lumi ya bu. Jadi, ye tu yang panjang. Malah, itu ni ada kata lu yang mampu ni lagi dah. Jangan lu nampinya sih ni jadi perita ka, perita mampu ni, itu ni teh dah. Kita mampu, kita mampu ni. Nama gua Dekon. Benda mana ya? Kita mampu ni. Di bawah mana? Dalam ni jadi no, seni lau kata no dah dibu de. Atau apa ni sih di masih de, so tu amir aku jadi no gua di belalau sih dong tu. Mana gua de, tipu ke, ke de gua jadi no sih de. Ada ni tu jadi no biar biro. We don't say little sheep in it. You don't say little sheep. Don't say little ยูกูมีสิ่งที่วิญญาณสัตว์ที่เลือดกีดายินยูกูมีสิ่งที่วิญญาณสัตว์ที่เลือดกีดายินว่าล่ะข้าเสียดันแต่ปัญญาโน้ตสูลาเบียน ปฏิมาติโยเชกันเพียรตุเนียตุอักขันอเลจายาตีโบมลเวบาปฏิมาติโยเชกันเพียรตุเนียตุอักขันอเลจายาตีโบมลเวบาติโยบุไลซาจาบาไลซาจาบาท่านยาเดชินท่านยาเดชินปาริตายาดาบิมูดีด้วย ยูกูไล่ซาจาบะไล่ซาจาบะทันยาเดชินทันยาเดชินปาริตะยาตะปีมุติทวินมัตตะมณียะกีตะมะปุงติมัตตะมณียะกีตะมะปุงติ เสียอุศิมันอยู่ดูเขก้าน้าวป่าวเซนเซียรีเรียเซมันอยู่ยี่อาเซนดีละก้าวหน้าวะมหากีตาโรยาบาลีเย่เขี้ยจะเราลุงลุงไม่ดีจะบุญโยดาบากว่าน้าวป่าวเซนเซียรีเซียจีอูเวบันเดเร่ฮัลโหลมหากีตาโรไปมาเย่
ခေတ်တဘောတရားကြတော့ဘာမှနားမလဲရှာဘူးခါဆရာကြီးရမသိရှာဘူးခါလေပြောတဲ့အတန်ကဟုတ်ဆရာကြီးဥစိမ်မညိုနားထဲမှာသွားကြကြာရောဗျာတရှင်စကားတရှင်နားနဲ့ကြာတော့ဟုတ်ဆရာကြီးရဆင်းသားတယ်ဆင်းသားဟေးငညိုကတိတ်တီးတတ်တာဗောတဲ့မြန်မာအလူပွဲမြန်မာဆိုင်ဝန်းကြီးမြန်မာရင်ကျေးမှုအမွေနေကြီးပျောက်သွားမှာဆိုလို့ငညိုကမစမ်းသိမတီးထွင်တာကွာမင်းတို့ဖြစ်ဆိုတဲ့အတိုင်းဒါငညိုကောင်းထဲမှာအများကြီ
Kadaradeshi, kadaradeshi, diya diya kadaradeshi. Dalu dalu utho diya diya, dalu dalu utho diya diya, kobe dalu na baale. Dalu dalu utho diya diya, dalu dalu utho diya diya, kobe dalu na baale. Sashi, ดีเกเรอตัวฮะเอ้อชื่อตรงอ่ะเสียจี้ดิโกคิดกูไม่ตัดบ่กูไม่ตีบ่กูไม่คันตัดตาบ่กูโหลดิเคสายเสียดิเปล่าโหลยามล่ะอ่าโกแต่ตองคิดมีดิฮะเนาะเอ้อเสียจี้อุเสยบ้านอยู่คารวะปุโกเตยกองครับตีเดตะชิงอ่ะจูตีตีลีเนาะสายเสียบ่ว่าซะพี่รอตีนเนี่ยตะชิงนี่ท่านเนี่ยดิชิงท่านเนี่ยดิชิงเตียนเตียน ท่านเนี่ยดิชินตะลุตะลุทุ่งเตียนเตียนตอเวตอหลุ่นหน่ำมาลุลีดีตะชิงเลกูอกั่วซ้ําถွင်ไล่ตาลาเด้ตากูอ่ะปริตตะหน้าท่องจิยูจีดีม้องนี่ตางาคิดสันซันตัวล่ะโหเบิกก็เป็นกะทะดุดุดุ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 อีละอีละเออเราเจนเราเจนเราได้มั้ยบ่ครูอ่าเนงงานญาติดุริยะยะได้มั้ยตลอดตีหาราดีบ่าโดญ่ำมาตะยีเน Tanayadeshi,
Yo, deep, yeah.